အလ so ုံးနဲ့မြင်ပါပါ။လေးစကေပြောအစီအစဉ်မှပြန်လေးပြလိုပါရယ်။ဒီနေ့ဗီဒီယိုလေးမှာဆိုအတော့ဝင်တဲ့စကလုံးလေးကိုဘလိုနေရာတွေမှာဆက်ဆက်သုံးနှုံးလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြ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 ထောက်မှာဖြစ်ပါရယ်။ဒီဗီဒီယိုလေးမဆာနေငယ်မှာကျွန်တော်ရဲ့ Channel ကို Subscribe ခလစ်ရလေးလေးရှင်။ Subscribe လုပ်ရခြင်းဒီ Update လုပ်ပါလို့တောင်းဆိုပါရယ်။ကာစာဂျန်တန်တော့ကာစာဂျန်တန်တော့ กาซาจันทันโดဒီစကလုံးကြတော့ကျွန်တော်တို့ဘလိုနီယံမိုင်သုံးလို့ဆိုတော့ပစ္စည်းတွေပါလေချောချောမောမောမနေပဲနဲ့ဥမာလက်နဲ့ပုတ်ကြည့်လိုက်တဲ့အခါမျိုးအရန်ကြမ်းရအောင်ပါနော်ဒါဆိုရင်ဒီစကလုံးကိုသုံးပါလေအရန်ကြမ်းတဲ့ဟာကိုပစ္စည်းတွေပါလေကြမ်းတဲ့ဟာကိုกาซาလို့သုံးပါလေဥမာပြောင်းချောမနေပဲနဲ့လက်နဲ့ပုတ်ကြည့်လို့ကြမ်းတမ်းမ်းဖြစ်နေလို့ရှိရင်ဒီစကလုံးကိုသုံးပါလေกาซาจันทันโด ली ချင် ช้อดอลีจินช้อดอลีจินช้อดอဒီສະกลုံးແລະကျွန်တော်တို့အတူတူပါပဲပြည်စည်းတစ်ခုကိုကျွန်တော်တို့လက်내ပုတ်ကြည့်မယ်ဥမာទူလို့ကျင်တာချောချောမွတ်မွတ်လို့ကျင်တယ်ပေါ့နော်သူလက်내ပုတ်ကြည့်လိုက်တဲ့အခါမျိုးအယံကျန်းနေလို့ရှိရင်အာတူမလို့ကျင်ဘူးပေါ့ဥမာပြောင်ချောပြီးချောမွတ်နေအောင်လို့ကျင်တယ်လို့ပြောရင်ချောတာကိုကျွန်တော်တို့လီကျင်လို့သုံးပါတယ်အာဒီနှလုံးကမှက်ကြတာလဲလွယ်ပါတယ်ကျွန်တော်တို့အယံကျန်းတဲ့အာဆိုရင်ကျွန်တော်တို့ကာစားလို့သုံးမယ် ပြေ so, ာင်ချောမှုတ်နေလို့ရှိရင်ကျွန်တော်တို့လီချင်လို့သုံးပါရယ်။အခုမှလမ်းချောတာပဲပါလေလီချင်လို့သုံးပါရယ်။ကျန်းတန်းတာနဲ့ချောမွေတာကိုဘလိုအနေအထားမှာသုံးလဲဆိုတဲ့ကြောင့်အခုကျွန်တော်ပြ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 ဖြစ်ပါတယ်။ကိုလိုချင်တဲ့အနေထားပစ္စည်းကချောချောမွမွလိုချင်တဲ့လက်နဲ့ပွကြည့်လို့ကျန်းနေဆိုရင်ဒါကစားလို့ပြောပါရယ်။ကိုလိုချင်တာချောချောမွမွလိုချင်တဲ့ပစ္စည်းကိုလက်နဲ့ပွကြည့်မယ်။အာကိုလိုချင်တဲ့ဆိတ်ကြိုင်နေထားရတယ်ပြောင်ချောမှုတ်တယ်ဆိုရင်ဒါဆိုရင်ကျွန်တော်လီချင်ပေါ့နော်ချောမွေတယ်ချောတယ်ပေါ့အာဒီလိုမျိုးသုံးပါရယ်။ လုံကချောင်းနဲ့လုံကချောင်းနဲ့လုံကချောင်းနဲ့ဒါတော့လွယ်ပါ य เนาะအာချောင်းနဲ့ဟာကိုလုံကလို့တုံးမာတယ်အာကန်လိမိအာကန်လိမိအာကန်လိမိဒီစကားလုံးကြတော့ဘလိုနေရာမှာသုံးလဲဆိုတော့အာကန်ဘွားလှုပ်လိမ့်မယ်ပေါ့เนาะဘွားစရာလှုပ်တာအာကန်စရာလိမ့်မီလို့အတိပ္ပယ်ရပါတယ် အကံဗောဇရာလှုပ်လိုက်မယ်လို့ပြောတာပါဒီလိုမဟုတ်ဖိတဲ့တခြားစကားလုံးလဲကျွန်တော်တို့သုံး弄လို့ရပါတယ်အကံဒါတန်လာလှိမ့်မယ်ပေါ့နော်အကံဆိုတာလှိမ့်မြေဒါတန်ဆိုတာလာရအကံဒါတန်လာလှိမ့်မြေဒါဒီလိုလဲသုံးလို့ရပါတယ်เนาะကျွန်တော်ဥပဝအနေနဲ့ဆက်ဆက်ပြီးသုံးပြတာပါဒီလိုဒီစကားလုံးတွေကိုဘယ်လိုနေမှာသုံးလို့ရတယ်ဆိုတဲ့အကြောင်းကိုမယ်ကျွန်တော်ဥပမှာဆက်ဆက်ပြီးသုံး弄ပြတာပါဆလပတ်2နောက်သုံးမဟုတ်ပြီးမှ selapat pi nao do moh pi ma selapat pi nao do moh pi ma di sikalong ja raw chan ru be niyai ma tong le so raw u bo ma ini sura boat selapat boat ini dia lou pi ng nam mo lo chin di ha lou pi nao di ha lou ba lo pyo da bo no ini sura boat selapat boat ini dia lou pi nao di ha lou ba bo nam mo mo lo chin le di ha lou pi ma dia lou ba bo no ko ຢောက်ກ້າຄາຍໃນສະກອງໂອອີສະເລັບບໍເນາະດີຢາຈາແດມມາເທບຖົງມາແຫຼະອີ່ນີ້ສະລະບວກສະເລັບບວກອີ່ນີ້ດີຫຼົເບມະນາວວ່າບໍ່ລູຊິແຫຼະດີຢາຫຼົໄປມາດີຢາຫຼົບາຫຼົຍໍດາວ່າເນາະກາລາວຕကယ်ລຸກາລາວຕကယ်ລຸກາລາວຕကယ်ລຸອະດີສະກອງນີ້ຈະເຮົາຈະເນາະບິລຽນຍານມາຕົງແຫຼະສອນວ່າເຈົ້າວ່າເຮົາອູ້ປະມານອເນນະເບບໍເນາະ ကျင် um. ite, းတ um. ဲ့နေရာတွေလည်းတုံးလ ਿਆ လဲဥပမာကျွန်တော်တစ်ခုလောက်နေပဲပြုတ်ပြໄວးတာဖြစ်ပါတယ်ဟာဒီအင်းနီဘိုလီရှားကဒီနေ့ပြီးနိုင်လားဟာဒီအင်းနီဘိုလီရှားကဒီနေ့ပြီးနိုင်လားဟုတ်ပြီဒီနေရာမှာကျွန်တော်တို့ဒီကားလောက်ဆိုတဲ့စကလုံးတုံးမယ်ဟာဒီအင်းနီဘိုလီရှားကဒီနေ့ပြီးနိုင်လားကားလောက်တာပိုလီဘေစုတ်ဆမ်ဘွတ်အင်းနီဒီကလေးလို့မပြီးရင်မနာဖန်မှာဆက်ပြီးဒီဟာလောက်ပါလို့ပြောတာပါ hari ini boleh siap <an> ka ini pinai la bo di ni ama jeng lo so re segala tong ni de tue ka law ta bo le besuk sambung buat ini jeng lo me pinin mena bian set bi <d> lou ba lo yo ra ba ah nal de bo pa mo le te mar hari ini boleh siap ka ini pinai la di ni ama jeng lo ka law so re segala <an> <d> tong me ka law ta bo le besuk sambung buat ini ဒါကြယ်လို့မပြီးရင်မနက်ဖြန်မှဆက်ပြီးလုပ်ပါလို့ပြောတာပါ။ဝါလောက်ပွန်တော်လေသမဟုသော်တော်လေပေါ့နော်။ဝါလောက်ပွန်တော်လေသမဟုသော်တော်လေ။ဝါလောက်ပွန်တော်လေသမဟုသော်တော်လေဆိုရဲသကလုံးရဲ့အတိပ္ပယ်ပါ။ nanti nowma nanti nowma နန္တိနောက်မှဒီစကလုံးလဲကျွန်တော်တို့ဘလိုသုံး弄လုပ်ရလဲဆိုတဲ့အကြောင်းကိုကျွန်တော်ဥပမာအကြောင်းပဲပြပြပါမယ်။အနိဘရံဆူရာဘုံကုစကဒီပစ္စည်းထုတ်ပြီးပြီလားဗောနော။အနိဘရံဆူရာဘုံကုစကဒီပစ္စည်းထုတ်ပြီးပြီလားဗောနော။ဒီနေရာမှာပြန်ဖြေတဲ့အခါမှာဒီစကလုံးကိုသုံးပါလေဘလွန်မပြီးသေးဘူးနန္တိစာရဘွတ်မပြီးသေးဘူးပြီးမှကျွန်တော်လောက်လိုက်မယ်လို့ပြောတာပါ။ इन बारम सूरा बोकोस का बीसी थी लालू मीरा भाईमा पे में, बलोन मां नंपी सही बोआ पीमा तमो नाउमा जनो लौलाइमेलो रोराबा नो आधि तौन हों ने यारे मा जगह ये जी वारे बलोन जग लौ तौन आर जगह लौनेमाईबे नो हाथ रे धाबी तौन नौने लीर क्वा वाबे सिर इन बाहर सूरा बोंगोका PC ထုတ်ပြီလားလို့မေးတာဒီချိန်မှကိုယ်မပြီးသေးရင်ဘလုံမပြီးသေးဘူးနန်တိဆာယဘွားပြီးမှလှုပ်လိုက်မယ်ဒါမှမဟုတ်နောက်မှလှုပ်လိုက်မယ်လို့ပြောတာပါဂျလန်အီတူအဒီလန်ဂျလန်အီတူအဒီလန်ဂျလန်အီတူအဒီလန်ဟိုတယောက်ကလန်၄ဘိုင်မေးလို့ရှိရင်ဗောနော်အာဂျလန်အီတူအဒီလန်ဗောနော်အာဂျလန်အင်းဒီလန် เจริญอิตุเอริลันบ่เนาะอ่าดิโลမျိုးပြောပါတယ်ตาสนานမလွယ်ဘူးโธမဟုတ်မอาဘူးตาสนานမလွယ်ဘူးโธမဟုတ်မอาဘူးตาสนานမလွယ်ဘူးโธမဟုတ်မอาဘူးအတိတ်မရအတူတူပါပဲဘေစော့အာဒဆนานတာသာဆိုရယ်မနပ်ဖန်အာလာလို့ပြောတာပါဘေစော့အာဒဆนานတာ မနာဖံအာလာလို့ပြောတာပါတကယ်လို့မအားရင်ဒါသနန်းလို့ပြောပါတယ်အနောက်တမျိုးကြတော့အင်းနိဘိုင်းရသနန်းဒီဟာအရန်လွယ်တယ်ဗောနောအင်းနိဘာညာသနန်းဒီဟာကအရန်လွယ်တယ်ဗောအုပ်အလုံးလောက်ခိုင်းတာတော့ပါတော့အရန်လွယ် కూ တဲ့ဟာပြီးပါ ई ဆိုရင်အဲတချို့ကဒီစကလုံးတော့သုံးပါတယ်အင်းနိဘာညာသနန်းရအရန်လွယ်တယ်ဗောနောတကယ်လို့လည်းမလို့ဆိုသနန်းမလွယ်ဘူးလို့ပြောပါတယ်

အခုပြောရတဲ့သက္ကလုံနေရာဆိုရင်ကျွန်တော်တို့အနေနဲ့တနေရာဈာထဲမှာဘလိုဖြတ်ပြီးတောင်းလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဥပမာလေးနဲ့အနေချင်းနဲ့ဒီသက္ကလုံရဲ့အတိတ်ဗေလိတွေကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအခုလို့အဆုံးအထိကြည့်ပြည့်တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတစ်ခါပြန်တွေ့ပါမယ်